များတွေကိုကြည့်ပြီးတော့တနာလို့တဲ့ line ပေါ်ကညီမလေးတွေပေါ့အကိုတွေဦးလေးတွေတော်တော်မမတွေကဒီမှာဆန်းငါးပြီးယောက်ျားစီတို့ဘာလို့ထုံးမုတ်လို့သိလားယောက်ျားကျမကြီးဆိုတော့မှသူဒီစိတ်ညစ်ချာမလို့ပါဘူးယောက်ျားရဲ့အဓိကလည်းမိန်းမတို့ယောက်ျားမပြည့်စုံအောင်ထားနိုင်ဘူးပြည့်စုံလို့သူများတွေလို့မထားနိုင်ဘူးဆိုရင်မိန်းမဘွားမှာအပြည့်စုံကြီးနေဆိုယောက်ျားကိုပဲမိန်းမပို့ပြီးတော့မြင်လို့လားငါယောက်ျားလေးကပြောနေလို့ချင်းငါယောက်ျားလေးစိတ်ချမ်းသာနေမိန်းမအဲ့လေတော့ဝမ်းသာငါယောက်ျားမျက်နှာအဲ့လိုမိုင်းတွင်နေမိန်းမလေးရင်ထဲမှာနေလို့မရဘူးယောက်ျားအဲ့ဒါအဓိကယောက်ျားလေးစိတ်ချမ်းသာပြီးတော့မိန်းမအခုတက်နိုင်တော့မိန်းမရှာကြည့်ရတယ်ယောက်ျားပျော်နေလို့မိန်းမစိတ်ချမ်းသာမိန်းမဘွားမှာလေဘာပစ္စည်းဥစ္စာမှမလိုချင်ဘူးသိလားယောက်ျားလေးပြောနေစိတ်ချမ်းသာနေလို့ချင်းမိန်းမတက်လို့အေးချမ်းသွားမယ်လူသားမျိုးတော့ယောက်ျားအော်အေးပါမိန်းမရဲ့နေ့စီကငါအဲ့စကားသားနေကြတာငါအရင်ဝမ်းသာတယ်မိန်းမရဲ့ငါတော့အားဒီတစ်ခွက်လို့သိတယ်ကဲယောက်ျားကြီးအေးမိန်းမမှစိတ်ညစ်နေတော့သိလားတို့လေများတွေကိုကြည့်ပြီးတော့တနာလို့တဲ့ line ပေါ်ကညီမလေးတွေပေါ့အကိုတွေဦးလေးတွေတော်တော်မမတွေကဒီမှာဆန်းငါးပြီးယောက်ျားစီတို့ဘာလို့ထုံးမုတ်လို့သိလားယောက်ျားကျမကြီးဆိုတဲ့သူကတနာလို့ဆိုပြီးယောက်ျားကိုလူတန်းနာရတယ်ယောက်ျားမှာကြက်တုံဆိုလဲယောက်ျားအများကြီးပဲယောက်ျားကျမကြီးလည်းမကောင်းဘူးဆိုတော့သူတို့ကအဲ့ဒါတနာလို့ဆိုယောက်ျားကိုစားသိချင်လို့ဆိုပြီးစီတို့ဆန်းတို့ထုံးမုတ်တို့ခုလာလေးယောက်ျားရဲ့ဝမ်းသာတာဝိုးမိန်းမရဲ့နော်ယောက်ျားဖျားရှိကိုယ်တိုင်သူတို့တွေလေလူသားတဲ့လူအရင်တိုင်းမေတ္တာပို့တယ်တည်းလောကနေစင်ပါစီးပွားလာတာပဲစီမညာတိုင်းယောက်ျားတက်နိုင်တဲ့ဘက်ကနေပြီးတော့ယောက်ျားလှူတယ်မိန်းမရဲ့ယောက်ျားသမီးချောင်းပြီးမောင်းတီးပြီးမလှူနိုင်ပေမဲ့ကိုယ့်တဲ့နေမားတဲ့လူတွေယောက်ျားဘက်ကတက်နိုင်တဲ့ဟာတွေရောပြန်ပြီးတော့လှူကြတယ်အဲဆိုကိုယ့်လူတဲ့အလူရှင်တွေတယ်အဲ့ဒါဟိုပြောမှဆိုရင်ဂုံရတယ်မိန်းမရဲ့ဂုံလဲရတယ်ကုသိုလ်လဲရတာပေါ့ယောက်ျားရဲ့နောက်ပြီးတော့လေသူကယောက်ျားကိုချစ်လို့လေဟို line ပေါ်မှာယောက်ျားကကျမကြီးလည်းမကောင်းဘူးဆိုတော့ယောက်ျားကိုတနာလို့ဆိုပြီးဟာလားစားတော့ယောက်ျားရဲ့ဆန်လေးကိုတက်တက်နဲ့တကူမှာပေါ်သားမှုဝယ်စားနိုင်တယ်ဟိုကဝယ်ပေးထားတဲ့ဆန်လေးကောက်မှကောက်ယောက်ျားကိုစားသိချင်လို့စေးတွေတောက်ပါတယ်ဆိုလို့ယောက်ျားအဲ့ဒါကသူတို့များများဖျားချစ်ကိုယ်တိုင်တောင်းပြီးနော်ကိုတက်နေမှတဲ့လူတွေကိုထက်ဒုက္ခရောက်တဲ့လူတွေလည်းယောက်ျားတက်နိုင်တဲ့လောက်ပေါ့1000တက်နိုင်900တက်နိုင်ပြန်ပြီးလူသားပြီးနော်သူတို့လေးလည်းကုသိုလ်ရတဲ့အလုပ်ကိုင်မှလည်းအဆင်ပြေပါစေလို့ယောက်ျားထူတောင်းပေးရမှာအဲ့ဟိုကအကူဒီမတွေဒီတက်မကကျမ်းမာပါစေချမ်းသာပါစေလုံငန်းကိုင်ကနေတဲ့အဆင်ပြေပါစေစီးပွားလာတာပါစေဒီတက်မကတိုးွားပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါလေဗျာဒီမှာယောက်ျားကျမ်းမာရေးမကောင်းလို့ပေါ့နော်အခုလိုမျိုးပတ်တလန်းနေပြီးအဆက်တက်ရပါတော့လူတန်းပေးတဲ့အမတွေအပေါ်တွေညီကောင်မောင်တို့တွေအားလုံးလည်းစီးပွားရေးဒီတက်မကအောင်နေပါစေလို့နာယောဂါတွေကင်းဝင်ပြီးကြည့်ကြပေါ်များဘဝမှာလိုလိုက်ရတဲ့သူတွေပြပါစေလို့ညီမတို့ဆုတောင်းပေးပါရနော်ဆုတောင်းပါလေဗျာ